အားလုံးပဲမင်္ဂလာပါချင်းစုရဲ့ IT Knowledge Sharing ကနေပြန်လဲကြိုဆိုလိုက်ပါရခင်ဗျာဒီကနေ့ကျွန်တော် sharing လုပ်ပြရမယ့်အကြောင်းအရာလေးကတော့မာလာစစ်တပ်တွေဟာ VPN စစ်စစ်နေတာကိုတရားလို့ VPN ဆော့ဝဲမသုံးပဲ VPN လှုပ်ဝက်ချိစဲနည်းလေးကိုကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်ခင်ဗျာ Okay ကျွန်တော်ဗီဒီယိုလေးမစသေးခင်နေ့ပြင်ကဘုသူတာတွေကိုမြင်ရင်လား celebration နဲ့ချစ်စွန် channel ကို subscribe နေပြီးဖို့တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ပြီကျွန်တော်ဗီဒီယိုစတော့မှာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုကိုစုထိကြည့်စုပြီးမှနားလည်တော့မှာဖြစ်ပါတယ်ခင်ဗျာ Okay ကျွန်တော်တို့ VPN ချိဆက်ဖို့ဆိုရင်ဖုန်းရဲ့ setting ထဲကိုဝင်ပြပါခင်ဗျာဒီနေရာမှာ VPN ကို search bar ကနေဆရာလို့ရတယ်လို့ဖုန်းရဲ့ setting ထဲက connection and sharing နေရာမှာလည်း VPN ရှိပါရခင်ဗျာ search bar ကနေ VPN လို့ရရှာလိုက်ရင် VPN ပေါ်လာမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ကတော့ connection and sharing ကနေဝင်ပါမယ် VPN ကိုနှိပ်ပါပြီးရင်ဒီနေရာမှာကျွန်တော်ဝက်ပြထားတဲ့ add VPN ဆိုတာကိုနှိပ်ပြရပါမယ် Okay ဒီနေရာမှာမိတ်ဆွေတို့နာမည်ကိုချက်တယ်လို့ထည့်ပေးလို့ရပါတယ်ကျွန်တော်ကတော့ Japan server ကိုတုံးမှာဖြစ်လို့မှတ်ရလွယ်အောင် JP လို့ပဲရေးလိုက်ပါမယ်ပြီးတော့ရင်တော့အောက်ကဟာတွေတစင်ပြီးတစင်ထပ်ဖြစ်ဖို့လိုပါမယ်ခင်ဗျာနာမည်ရေးပြီးတော့ရင် tag အမျိုးအစားမှာ L2DP IPsec PSK ကိုယူပြပါခင်ဗျာဒါမျိုးစားယူပြီးတော့ရင် server address ကိုထည့်ရေးပြီးဖို့လိုပါမယ်ဒါတွေကတော့ကျွန်တော်ဆက်ထားခဲ့တဲ့ server address များဖြစ်ပါတယ်ဗီဒီယိုရဲ့ description မှာလည်းချက်ပေးထားပါတယ်ခင်ဗျာ server address ချန်နယ်ကိုမရှယ်တတ်တီးတို့များအတွက်ဘယ်လိုရှယ်ရမလဲဆိုတာကိုကျွန်တော်နောက်ဗီဒီယိုမှာတင်ပြပါမယ် Okay ဒီနေရာမှာကိုစိတ်တဲ့ address ကို copy ကိုယူပြီး VPN ရဲ့ server address မှာ paste တွားချပေးပါခင်ဗျာပြီးရင် preset key နေရာမှာ VPN လို့ရေးပြရပါမယ်ပြီးရင်အောက်က username နဲ့ password နေရာမှာလည်း VPN လို့ရေးပြလိုက်ပါအားလုံးရေးပြီးတော့ရင် save တင်ထားဖို့ဒီနေရာကိုနှိပ်ရပါမယ် Okay ကျွန်တော်တို့ဒီနေရာက VPN cloud လေးကိုဖွင့်ထားပြီးတုံးလို့ရတော့ပါပြီခင်ဗျာ VPN ချိဆက်လို့ရပါပြီ VPN ကိုပြန်ပိတ်ခြင်း cloud လေးကိုထပ်နှိပ်ပြပါခင်ဗျာဟုတ်ပါပြီအခုကျွန်တော်တို့ VPN လည်းချိဆက်လို့ရပါပြီဆိုတော့ကျွန်တော် Messenger ထဲကိုလိုက်သွားစစ်ကြည့်တော့မှာဖြစ်ပါတယ် Okay လက်စင်းပေါ်နေပြီဆိုရင်ကျွန်တော်တို့ VPN ချိဆက်တာရတော့ပါပြီခင်ဗျာဒီနေ့လားလေးကိုမိတ်ဆွေတို့အတွက်အသုံးဝင်လိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးပဲခွေတို့ရမှာကြည့်ဝင်နိုင်ချက်ပါစေဗီဒီယိုကိုဆုံးထိကြည့်စုပြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးထူးတင်ပါတယ်ခင်ဗျာ